ပြန်ရွှေ့လိုက်ပါတယ်ပြီးတော့ BPAA ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော်သူရအကျဉ်းချုပ်လေးကျတော့အရင်ပြောချင်းပါတယ်2022ခုနှစ် AB လ18ရက်နေ့မှာကျွန်တော်တို့တည်တဲ့နော်ကြပြဆရာမော်ဆောက်ကဦးစီးပြီးတော့ဖွဲ့စည်းတည်ထောင်ထားတဲ့နော်ဖွဲ့စည်းတည်ထောင်ထားတဲ့ကျွန်တော်တို့ဗမာလူမျိုးကိုယ်စားပြုတဲ့တပ်ဖွဲ့လို့ပြောလို့ရပါတယ် KNU နဲ့မြောက်ပိုင်းတပ်ဖွဲ့ရဲ့အပိထောက်ခံမှုရရှိပြီး NUG နဲ့လည်းထိတွေ့ဆက်ဆံမှုရှိပါတယ် KNU တပ်မဟာ9နယ်မြေနဲ့ကိုကန့် MNDAA တပ်မဟာ6နယ်မြေနဲ့ခုမှစုဖွဲ့လေ့ကျင့်ခဲ့တယ်ဆိုပြီးသိရပါတယ်ရည်ရွယ်တာကပြည်မမှာအခြေစိုက်ထိုးဖောက်ဖို့ရည်ရွယ်ခဲ့တာဖြစ်ပါတယ်တပ်ဖွဲ့စည်းပုံနော်ချမှတ်ထားတဲ့မူဝါဒတော်တော်လေးကောင်းမွန်ပါတယ်နော်တရက်တော်ဝခံတဲ့ဒါကိုကဲရင်မှုလို့သုံးပါတယ်သူတို့မှကြတော့နော်ကိုကဲရင်မှုလာမဆောက်ကဦးဆောင်ပြီးသူရဲ့လှုပ်ရှားဒေသတွေမှာကရင်ပြည်နယ်၊ဖပေါ်ခရိုင်၊ရှမ်းပြည်နယ်မြောက်ပိုင်းလာရှိုး၊နောက်တရားခွန်စစ်တေသ၊93စစ်တေသဆိုပြီးတော့တိုင်ရင်တပ်ဖွဲ့နှစ်ခုစီရှိပါတယ်။နော်။ဒါက BPAA အောက်မှာတရားခွန်စစ်တေသ93စစ်တေသဆိုပြီးတိုင်ရင်တပ်ဖွဲ့နှစ်ခုစီရှိတယ်။ခံမှန်းအင်အားကတော့တထောင်နဲ့အထက်ရှိမယ်လို့တော့ခံမှန်းရပါတယ်။လက်လက်အင်အားကလည်းအခု30-20ခွန်ရဲ့တိုက်ပွဲအတွေ့အကြုံနဲ့အတူတူရှမ်းမြောက်တိုက်ပွဲမှာ BPAA ပါဝင်ခဲ့တဲ့အတွက်ကြောင့်တိုက်ပွဲတွေ့ကြုံလည်းရတယ်လို့လက်နဲ့အင်အားလည်းတောက်တင်းတာကိုကျွန်တော်တွေ့ရပါတယ်။မဟာမိတ်တော်တော်ကောင်းပါတယ်။နော်မဆောက်ခါနဲ့ BPAA အကြောင်းပြောမယ်ဆိုရင်ကျွန်တော် BPAA ရဲ့အာဏာမသိမ်းမိပေါ့နော်မဆောက်ခါဟာဒီအာဏာမသိမ်းမိမှာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့် Freedom of Expression နဲ့ပတ်သက်ပြီးတော့တက်ကြွလှုပ်ရှားခဲ့သူတဦးဖြစ်ပါတယ်။2023နော်အော်တိုဘာ6ရက်မှာပြဋ္ဌာန်းလိုက်တဲ့ဆက်သွယ်ရေးဥပဒေမှာပါဝင်တဲ့ပုံမှန်66ကကြီးနဲ့ဒီဖြတ်သိမ်းရေးကော်မတီမှာဦးဆောင်ပါဝင်လုံရှားခဲ့တာဖြစ်ပါတယ်။ဒါအပြင်မှာကိုကျွန်တော်တို့အားလုံးသိတဲ့အတန်ဆိုတဲ့နော် Facebook page မှာလည်းရှိတယ်။အတန်အဖွဲ့ရဲ့အမှုဆောင် driver တူဦးလည်းဖြစ်ပါတယ်။နော်။အနာသိပြီးနောက်ပိုင်းမှာကျွန်တော်တို့လူမျိုးပေါင်းစုံအထွေထွေ debate committee GSCM မှာဦးဆောင်သူတူဦးအဖြစ်ပါဝင်ခဲ့ပြီးစစ်တပ်တွေလိုပဲနော်အများနည်းတူပဲစက်ကျစ်တဲ့သူတွေကိုပြစ်ခတ်တဲ့အကြမ်းဖက်နေနေမှုတွေပြုလုပ်လာတဲ့နောက်မှာမဆောက်ခနဲ့နော်18ယောက်ဟာလက်လက်ကတော်လိုက်တဲ့ပါဝင်ဖို့ဆုံးဖြတ်ပြီးကေပီနယ်ကိုထွက်လာခဲ့တာဖြစ်ပါတယ်เนาะကေပီနယ်ဖပေါ်ခရိုင်အတွက်အခြေဆိုင်တဲ့ဒီ KNA ဒေသတမဟာ9နယ်မြေမှာမဆောက်ကအပောင်ဝင်လူငယ်18ဦးအခြေခံစစ်ပညာကို BPAA နာမည်နဲ့ထူထောင်ဖို့ဒါစတင်တင်ကြားခဲ့တာဖြစ်ပါတယ်စတင်တင်ပေးတဲ့လူကကျွန်တော်တို့ရခိုင်တပ်တော်ကလို့သိရပါတယ်เนาะဒါကကျွန်တော်တို့ရခိုင်တပ်တော်ကကရင်ဒေသမှာလည်းစစ်ပညာအခြေဆိုင်စခန်းရှိပါတယ်เนาะအဲ့မှာလည်းတင်ကြားပေးပါတယ် BPAA ရဲ့စစ်တင်တဲ့အပတ်စစ်တစ်ကိုတော့ကျွန်တော်တို့တေချာပါအခြေခံစစ်ပညာသင်ပေးတာပေါ့နော်ရခိုင်တပ်တော် AA ဖြစ်ပါတယ်နောက်ပိုင်းမှာမွန်းမန်နေစနိုက်ပါတွေပါတွေတော့ရှိပါသေးတယ်နော်ကရင်တမဟာ9နယ်မြေမှာသင်ပေးတာပါနော်အဲ့လိုကလည်းဒါဗိုလ်ရီဗိုင်လာကျဲတော့ကျွန်တော်သိတာပါတယ်နောက်ကွယ်ဇလန်းတွေလည်းရှိပါသေးတယ်ဒါကတော့ထားလိုက်ပါတော့နော်ပြီးခဲ့ပါပြီလွန်မြောက်ခဲ့ပြီအောင်မြင်ခဲ့ပြီ2021ခုနှစ် AB လ18ရက်နေ့မှာ BPAA ကိုစတင်ဖွဲ့စည်းခဲ့တယ်เนาะသူရဲ့တပ်ဖွဲ့ကဗမာပြည်သူလူထုကိုကာကွယ်ပေးရေးနဲ့ဗမာလူမျိုးကိုကိုးစားပြုတဲ့တပ်ဖွဲ့အဖြစ်ရည်တည်ခဲ့တယ်အဲဒီအချိန်မှာတော့ကာကွယ်ဝေဖန်ခံရတာပါပဲเนาะကျွန်တော်တို့ကပါသေးတယ်ဝေဖန်ခဲ့တာเนาะအစမ်းရေးဆိုတော့ဗျာ BPAA က AA ရဲ့အကူအညီနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းတဖြည်းဖြည်းအခြေစိုက်လှုပ်ရှားလာနိုင်ခဲ့ပါတယ်ဒါပြင် AA ထံမှာစစ်ပညာထံမှာသင်ယူပြီးတော်လိုင်းရေးဆိုင်ရာအကူအညီတွေရယူခဲ့တယ်AA ရတဆင့်ညီနာမဟာမိတ်တုံးဖွဲ့နေတဲ့မဟာမိတ်ဖြစ်လာခဲ့ပါတယ် BPAA ဟာကရင်ပြည်နယ်ဖပေါ်ခရိုင်ရှမ်းပြည်နယ်မြောက်ပိုင်းအခြေစိုက်လှုပ်ရှားเนาะအခြေစိုက်လှုပ်ရှားသလိုကျွန်တော်အထက်မှာပြောခဲ့သလိုတရားခွန်စစ်တေသ93စစ်တေသဆိုပြီးစစ်တေသနှစ်ခုရှိပါတယ်သူရဲ့အခြေစိုက်တာကเนาะ KNA မဟာမိတ်မြောက်ပိုင်းမဟာမိတ်တွေနဲ့အတူစည်ရေးလှုပ်ရှားတဲ့နောက်ပြီးရင်ဒီကျွန်တော်အလုပ်ပူးပေါင်းတိုက်စစ်ဆင်တာပေါ့เนาะတရားတဆင့်20ခွန်မှလည်းပါပါတယ်နောက်ပြီး MNDAA ရဲ့တမဟာ611မှာလည်းပါဝင်ပါတယ်။ပြီးတော့သူရဲ့တစ္ဆာဒိဋ္ဌိနဲ့နိုင်ငံရေးမှတ်ချက်က၅ချက်ရှိပါတယ်နော်။အာဏာရှင်စနစ်ကျဆိုးပြီးပြည်သူလူထုအလုံးအဖိနှိတ်ကံပေါ်မှာလွတ်မြောက်ရေး။လူမျိုးကြီးဝါဒချုပ်နှိမ့်ပြီးဒါဒဏ်တူညီများနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေး။ဒီမိုကရေစီနဲ့ဒါလူရပန့်ခွင့်ကိုအမခန့်နဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်အသက်တည်ဆောက်ရေး။ဖက်ဒရယ်ပြည်ထောင်စုသက်တည်ဆောက်မှာပြည်ထောင်စုအဖွဲ့ဝင်ဗမာဖက်ဒရယ်ယူနစ်အာတုံးမဟုတ်ဒီဗမာပြည်နယ်တပ်မတ်ပါဝင်တိဆောက်ရေးပြည်သူလူထုရဲ့လွတ်လပ်မှုနဲ့လုံခြုံမှုကိုကာကွယ်စောင့်ရှောက်ရေးဆိုတဲ့နိုင်ငံရေးအမှတ်ချက်5ချက်ရှိပါတယ်တစ္ဆာဒိဋ္ဌိလည်း5ချက်ရှိပါတယ်နော်သူတို့ရဲ့တစ္ဆာဒိဋ္ဌိမှာငါတို့တည်နေတော့အားလုံးစတာပေါ့ဗျာအာဏာရှင်စနစ်နဲ့လူမျိုးကြီးဝါဒအမြင့်ပြတ်တိုက်မယ်ဆိုတဲ့တစ်ချက်
နိုင်ငံနဲ့ပြည်သူအကျိုးအသက်နဲ့ခန္ဓာဆုံးမယ်ဆိုတဲ့ကော်ပဲရေးတစ်ချက်နော်တက်ကပေးအပ်တဲ့အမိတ်တော်ဝင်တွေကိုကြေပေါ်စွာထမ်းမယ်ဆိုတဲ့တစ်ချက်တော်လိုင်းရေးပေါ်မှာအသက်ဆုံးလွတ်ခဲ့ကြတဲ့အာဇာနည်ရဲဘော်တွေပေါ်မှာသစ္စာစောင့်တည်ဆိုတဲ့အချက်နောက်ထပ်တစ်ချက်ကမိုက်တယ်ဗျာဘယ်တော့မှလည်းလက်မချဘူးအဲ့ဒါပါပါအဲ့ဒါတွေသစ္စာဒိဋ္ဌိ၅ချက်ဖြစ်ပါတယ်ငါတို့တည်နေစားတာပေါ့နော်ဆိုတော့အာဏာသိက္ကလနိုင်ငံရေးစစ်ရေးယက်တိချက်ဘယ်လိုရုပ်ကံခဲ့ရလဲ PPA ရဒီအာဏာသိမ်းပြီးနောက်မှာပေါ်ပေါက်လာတဲ့လက်နက်ကိုက်တော်လိုင်းဖက်ဖြစ်တဲ့အတွက်နော်သူအသက်ပေးခဲ့ရတဲ့ပြည်သူတွေနဲ့ပြည်သူတွေများစွာအတွက်တရားမျှတမှုဖော်ဆောင်ဖို့အာဏာရှင်စနစ်လူမျိုးကြီးဝါဒဓာတ်တူညီမျှအဲ့လိုနော်ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ Federal Unit တည်ထောင်ဖို့ဆိုတဲ့အကန့်အသတ်ကနေတိတက်နော်ထောက်ထွက်ပြီးလာတာပါဟုတ်ဟာကျွန်တော်တို့အမြင်မှာစမ်းနေပြီမဲ့တချို့ကလည်းအမျိုးမျိုးပြောကြတယ်ပေါ့ဗျာနော်လူတွေကအဲ့လိုပါပဲနော်မဖြစ်သေးတော့အများကြီးဝေဖန်တိုက်ခိုက်ခံရပါတယ်အခုချိန်မှာတော့နော်ဘယ်သူမှပြောမရဆိုမရတဲ့အနေထားတော့ရောက်လာပါပြီပြီးတော့အဲ့တော့ကျွန်တော်တို့လည်းပါတယ်နော်အကြောင်းနေတာအဆိုင်ဖြစ်နေတော့ဝေဖန်ခဲ့တာပါတယ်စိတ်ထဲမှာတော့ဝေဖန်ခဲ့တာအပြင်မှာမဟုတ်ပါဘူးပြီးတော့နော်တခြားတိုင်းရင်းသားလူမျိုးတွေနဲ့ဗမာပြည်နယ်ကန္နာကနေပူးပေါင်းတိုက်ပွဲဝင်ဖို့ဆုတ်ဖြတ်ထားတဲ့အတွက်သူကဗမာယူနစ်တက်မှတ်ပေးဖို့ဖက်ကအခက်အခဲမှာယက်တီတာဖြစ်ပါတယ်ဖက်ဒရယ်ရဲ့ဖော်မြူလာပုံစံအတိုင်းကိုဆက်လက်ရေးပေါ်ဆောင်ထားခဲ့တာတွေ့ရပါတယ်နော်စူဖက်မှုနဲ့မဟာမိတ်အခြေအနေလေးတစ်ချက်ကြည့်အောင်အမတ်109နေရာ3စစ်တေသနှစ်ခုမှာစစ်တေသအမတ်109ဟာကရင်အမျိုးသားလွတ်မြောက်တပ်တော် KNLA တမဟာ9နယ်မြေတွင်းမှာတက်မှတ်ထားတာဖြစ်ပါတယ်စစ်တေသနေရာ3ဟာရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပါတယ်အဲ့စစ်တပ်သားအမတ်103ဟာညနောက်တောက်ဖို့နဲ့အတူတူပူပေါင်းတိုက်ပွဲဝင်တဲ့နေရာမှာပါဝင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။နော်မဟာမိတ်အနေနဲ့ဆိုရင်ကျွန်တော်တို့အဓိကကြတဲ့ညနောက်တောက်ဖို့နော်သူတို့ Brother Alliance UNG MOD နဲ့လည်းမဟာမိတ်နောက်ကြားသားလက်ရုပ်တက်တော့ SAF ဒါမင်းစစ်ကြောင်းမဟာမိတ်တွေဖက်တာတော့တွေ့ရပါတယ်နော်။ဒါကတော့ BPAA ရဲ့လက်ရှိအခြေအနေဒီလောက်ပဲဖော်ပြထားတာပါ။ဒီအခြေအနေတော့ဆိုရင်ပဲတော်တော်ဆုံးပြီးတော့ဒါတုံ့တက်လို့ရပါတယ်ပေါ့နော်။ကျေးဇူးတင်ပါတယ်ဒါကျွန်တော်ကွန်မန့်တစ်ချက်ပြစ်လိုက်ပါမယ်